Hello အားလုံးပဲမင်္ဂလာပါရှင်စုလိုက်ပြောချင်တာကကြတော့လေမိမိစင်ကပဲထွက်တဲ့မိမိစင်ဖြန်းစေးပေါ့နော်စုလိုက်ကအရင်တော့ကဆိုလို့ရှိရင်သူ့မှာကအရက်ဥယျာဉ်နဲ့ပယုတ်ပါတာဆေးပူလည်းဖြစ်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီလိန်ဆေးကိုကြိုက်တဲ့သူရှားမယ်လို့ထင်တာပေါ့နော်ဒါပေမဲ့အခုနောက်ပိုင်းအရင်တော့တပူးနှစ်ပူးစမ်းပြီးတော့မှဝယ်တဲ့သူတွေကလေအခုဆိုရင်9ဘူးဝယ်တဲ့သူ10ဘူးဝယ်တဲ့သူ3ဘူးဝယ်တဲ့သူတချို့ဆိုရင်ပြန်ပြီးတော့မှညှိုးပေးလို့ဆိုပြီးတော့မှဝယ်ကြတာပေါ့နော်ဒီဖြန်းစေးသူကကြောအရက်ဥယျာဉ်နဲ့ပယုတ်ပါတာဖြစ်တဲ့အတွက်ကြောင့်မလို့လိမ့်လိုက်တဲ့အချိန်မှာတော့ပူရှိန်ရှိန်လေးဖြစ်တယ်ပေါ့နော်ဒါပေမဲ့သူ့မှာဆိုရင်အယိုးအကျော်ဝေဒနာရှင်တွေအတွင်တော်တော်လေးကောင်းတယ်တဲ့အယိုးအကျော်အတွက်ကောင်းတယ်ခြေသလုံးကျော်တွေတောက်တင်တာတွေဇက်ကျော်တွေတက်တာတွေဒူးနာတာတွေခါနာတယ်တချို့ဆိုရင်အယိုးအပ်တာအယိုးကျိုးတာပေါ့နော်အတွက်ကိုလိမ့်တာကိုတော်တော်လေးကောင်းတယ်တဲ့ဒီမှာအယိုးကြီးပေါင်းတက်တယ်ထိခိုက်တန်တာတွေကြောင့်မလို့ဖြစ်တဲ့ဝေဒနာတွေလေးထိထားတဲ့သူတွေပေါ့နော်လေးငန်းလေးဖြန်းထားတဲ့သူတွေကောင်းတယ်ခြေလက်ထုံကျင်နေတဲ့ဆိုတဲ့သူတွေကောင်းတယ်တဲ့ကိုလက်လေးလံထိုင်းမိုင်းတာတွေညောင်းညတာတွေခြေသလုံးအကျော်တွေတောက်တင်တာတွေကြွက်တက်တာတွေပေါ့နော်ဒီအတွက်ဆိုရင်တော်တော်လေးကိုမှကောင်းတယ်ဆိုပြီးတော့မှဆုလိုက်စီမှာအခုဆိုရင်လည်းရန်ကုန်ကရွှေပြည်သာကဦးလေးကိုဟိုတယ်လောကသူကမိမိစင်ဖြန်းစေး2ဘူးနဲ့ရွှေလာပံအယိုးကျော်လင်းစေး2ဘူးမှာသွားတာအခုဆိုရင်ဖြန်းစေး5ဘူးအဲ့လိုမျိုးပေါ့နော်5ဘူးဝယ်လိုက်2ဘူးဝယ်လိုက်3ဘူးဝယ်လိုက်10ဘူးဝယ်လိုက်အဲ့လိုမျိုးအမြဲတမ်းထက်ခါလာပြီးတော့မှမှာတာပေါ့နော်အဲ့အတွက်ကြောင့်မလို့မိမိစင်ဖြန်းစေးကိုမှလိုချင်တယ်မိမိစင်ဖြန်းစေးဆိုရင်တော်တော်လေးကမှအဆင်ပြေတယ်ဆိုတဲ့သူတွေဆုလိုက်စီပါဖြန်းစေးလေးတွေလိုတလောက်ရနေပါပြီရှင်တပူးကို1000ပါရှင်ကျေးဇူးတင်ပါတယ်